အဲဒူရကောင်တို့ရှင်နိမဏိလင်္ကာလေးဆက်ပြီးတော့ပူဇော်ကြရအောင်ဥစဉ်တိုင်ပေးပါမယ်ထဲဝဲဖွဲ့ခွေကိုဖြောင်းစီထားလီစိန်ဝမ်းမာပုံမှန်ရှူရှိုင်ဖောင်းပိန်ကိုင်စူးဆိုင်ကလိုက်ပါသိနေတန်ရှင်သိနေတန်ရှင်အပြည့်ကင်းကောင်းခြင်းအမှန်ပါကောင်းခြင်းအမှန်ပါတောင်းတင်းလှူရှာရွေ့ရွေ့သွားပိုင်းခြားသည့်နိုင်နာစိတ်ကူးမျိုးစုံပေါ်လာပုံအကုန်လိုက်ရှုပါသုကောင်းလာစုခံစားမှုလိုက်ရှုမမေ့ရာမြင်ကြားတွေ့မှုကြံသီးမှုလိုက်ရှုမမေ့ရာတင်မလင်းခွေကထိုင်နေပါခါမာဖြောင်းမြောင်းထားမျက်စိမိခာခေါင်းတဲ့ပါဝမ်းမာစိတ်ကိုယ်ထားမလှုပ်ရင်ဒီငိမ့်ငိမ့်နေစိတ်တွေမလွင့်ပါဖောင်းနာပိန်နာစိတ်ဆိုင်ခါမှတ်ပါယောဂီများထိုင်နာထိယာစိတ်ဆိုင်ခာမှတ်ပါယောဂီများတွေးရာကြံနာစိတ်ဆိုင်ခာမှတ်ပါယောဂီများမြင်နာကြားရာစိတ်ဆိုင်ခာမှတ်ပါယောဂီများနာရာကျင်နာစိတ်ဆိုင်ခာမှတ်ပါယောဂီများပေါ်ရာပေါ်ရာစိတ်ဆိုင်ခာမှတ်ပါယောဂီများဝိပဿနာညာစူရာဘယ်ဟာရှိ၏ဖြစ်သည်နိวิปัตตนาญาสุราเบหาชุยิผิดตะนีสวยลันนายางาขันนามันสวาชุยิผิดตะรีสวยลันนายางาขันนามันสวาชุยิผิดตะรีเบจูงาทุขันนาเบขาชุยะบาทะนีเบจูงาทุขันนาเบขาชุยะบาทะนีมะสวยโอยาผิเสมามันสวาชุยะบาทะรีမဆွဲဖို့ရာဖြစ်စေမှာမန်စွာရှူရပါသတည်းဖြစ်ခိုင်းမရှူယုံနံစုဆွဲမှုဝင်ရောက်သည်ဖြစ်ခိုင်းမရှူယုံနံစုဆွဲမှုဝင်ရောက်သည်เยเรก้องเนเยเรก้องเนงาก้องเนงาก้องเนตะเกเถินดะติเยเรก้องเนเยเรก้องเนงาก้องเนงาก้องเนตะเกเถินดะติเยเรเถินดะติผิดไดมาชุผิดไดมาชุยุญนันสุยุญนันสุซ้วมูกินเปี่ยวติผิดใดมาชุผิดใดมาชุยุญนันสุยุญนันสุ
สวยมูกินเปี่ยวดีมะเมียสินเยตะบอเวญาณเนชินโนดีญาณเนชินโนดีมะเมียสินเยตะบอเวญาณเนชินโนดีญาณเนชินโนดีสวยมูกินเปี่ยวมะลันปาวสายောက်นิพพานปีสายောက်นิพพานปีสวยมูกินเปี่ยวมะลันปาวสายောက်นิพพานปีสายောက်นิพพานปีวิปัตตนาชุนีวิปัตตนาชุนีมุเทศีมุเทศีตัยสีทายามีตัยสีทายามีวิปัตตนาชุนีวิปัตตนาชุนีมุเทศีသိသိထားရမည်သိသိထားရမည်သာဓုသာဓုသာဓုပါဖေယယောဂီတို့ရှည်ဦးစွာခါလေးတွေဖြောင်းဖြောင်းထားမယ်ခေါင်းလေးတွေမတ်မတ်ထားမယ်အဲ့ဒါကိုကာယဝေယလို့ခေါ်ပါတယ်စိတ်ဆူလေးကိုတက်တက်လဲလဲမတ်ပြီးတာတင်းတင်းမတ်ပြီးတာစေရဝေယပေါ့ဝေယနှစ်ပါးတင်ထားပါစိတ်တည်အေးချမ်းအောင်စိတ်တည်ငြိမ်းချမ်းသွားအောင်မြတ်တာလေးပွားမယ်ဒုတိယမြတ်စွာဘုရားဂုဏ်တော်ပွားမယ်တင်းတရားပွားမယ်အရာကိုတပ္ပတတကမ္မထံလို့ခေါ်ပါတယ်။နောက်တာဟိုလောဘကြီးချက်လာတယ်ဆိုရင်လည်းအတုပကမ္မထံပေါ့။အဲတခုပွားလိုက်ပါ။အဲဒါကိုခြုံလိုက်တော့အစုရရကကမ္မထံတရားဆောင်ရှောက်၄ပါးပေါ့။အဲတင်းတရားကြိုင်လေတင်းတရားပွားပေါ့။အဲရှိဥစွာမြတ်တာတော့ပွား။အမြတ်တာတော့အဓိကပဲ။မြတ်တာပွားတဲ့အခါမှာဒုတယောက်ကိုကွက်ပြီးမပွားပါနဲ့အားလုံးကိုခြုံပြီးပွားပါအားလုံးတက်သွားပြီးကြမ်းမှကြပါစီချမ်းသာကြပါစီပြီးကင်းကြပါစီရန်ကင်းကြပါစီဆိုတော့အချိန်ချင်းပေါ့ထပ်ပွားလိုက်ပါ3မိနစ်လောက်3မိနစ်လောက်ပွားပြီးမှအဲ့ဒါဝိပဿနာစရှိမှတ်တာပေါ့ဒါမှမဟုတ်ရင်လဲမြတ်စွာဘုရားကဂုဏ်တော်ကိုသဘောကျတယ်ဆိုရင်လဲဣလိတာညကြီးဒီမှာကိစ္စတော်မြတ်စွာဘုရားအထက်ခထက်ခပေါ့ဒါမှမဟုတ်လေတေးတရားကိုနေသက်တယ်ဆိုလဲတရားမဲတရားမဲတရားမဲထက်ခထက်ခပွားလိုက်အဲပွားလိုက်တဲ့အခါမှာတကယ်ကူပဲခုလုံးလုံးလလတရားမဲအတိုင်းပေါ့လေစိတ်ထဲမှာထင်မြင်လာတယ်ထင်မြင်လာတဲ့အမြအဲ့ဒါအာဟုဇရာရှာတာပေါ့အာဟုဇရာရှာတဲ့အခါမှာတရားတည်တာအာဟုရတဲ့မိဘရွှေမျိုးအော်နမလည်းအာဟုလို့မရဘူးတကယ်တရားတော်မယ့်အချိန်မှာဒီပေါ့ဒီဝါရောက်တဲ့အချိန်ခါမှာအာဟုစရာဆိုလို့မိမိတရားပဲအာဟုလို့ရမယ်အဲ့တော့ဒိင်းတရားပွားများပါဒါမှမဟုတ်လောဘကြီးအရင်ဖြစ်နေတယ်ဆိုလဲအတ္တဘကမ္မထံပေါ့အတ္တဘကမ္မထံမှာအတိအတ္တဘအရှင်အတ္တဘနဲ့မျိုးရှိပါတယ်မိမိနဲ့တည်းရပွားပါပွားပြီးလို့စိတ်တည်
อีจันตัวมาซาพี่รอวิปัสสนาซาชุมะเมไอ้3นาทีละพอโยมดูไปปวาไปก่อนยอมีรู้ซาพี่รอวิปัสสนาซาชุมะเมอัมมคสะมาขัดตตลิมะไปบาพองเนเป็งเนเวมัมมะถ่ายเนที่เดเวมัมมะอะมิมินิเตยะบ่อะตตลิมะไปบาอะเบเลวะบ่อญะญาเลวะลิถั่นถะโดมุปองโมตินตินบ่อเล่ลันเล่ลันยะบาละอะมิมินิเตยะบ่อเฉ็ดเตเววันไบกออายุปิบาနှာခေါင်းအာရုံမပြပါနဲ့ချက်တော့ဝင်းဝင်းအာရုံပြီးတော့အသက်ရှူတာတော့နှာခေါင်းနဲ့ရှူတာပေါ့အသက်ရှူသွင်းလိုက်တဲ့အခါမှာရင်ထဲမှာရှိတဲ့ဓာတ်ပေါ့အဲမြတ်စွာဘုရားဟောရတဲ့လေ6မျိုးထဲမှာပါတဲ့ကုသိတ္တဝါဒဆိုတဲ့လေ10မျိုးကရင်ထဲမှာရှိပါတယ်အသက်ရှူသွင်းလိုက်တဲ့အခါမှာအဲ့လေလေးကိုတွားပြီးတော့တိုးတော့အဲ့လေလေးကဖောင်းတက်လာပါတယ်အဲ့ဒါကိုပေါင်းတယ်လို့မှတ်ပါတယ်။နောက်ကြတော့အသက်ပြန်ရှူတဲ့ခါမှာပိန်တယ်လို့မှတ်ပါတယ်။အဲချန်တော့ချက်တော့ဝမ်းမအောင်ပြူပါ။အဲ့မှာမရင်မရင်နဲ့ပေါင်းတယ်ပိန်တယ်ပေါင်းတယ်ပိန်တယ်ပေါင်းတယ်ပိန်တယ်မိုင်းနဲ့အမလည်းမကြည်လည်းကြည်ပါ။သဘောလေးတွေသိအောင်ပေါ့သဘောလေးတွေ။သဘောလေးတွေဘာကြောင့်သိခိုင်းလဲဆိုတော့လှုပ်ရှားတဲ့သဘောလေးသိအောင်။ပထမတော့ငါးပတ်ကြီးကပေါင်းတယ်ငါပဲကြည့်ပိန်နေအဲ့တဘောလေးဒီလောက်ပဲတည်တာပေါ့နောက်ကြတော့ဘိုက်တူအကုန်လုံးပျောက်သွားတာပုံသဏ္ဍာန်ပျောက်တော့ဘိုက်တူခါတူပေါင်းလို့မရှိတော့ဘူးပုံသဏ္ဍာန်ပျောက်ပြီးတော့ဘာတွေထိရှားလှုပ်ရှားတဲ့ဘောတွေထိရှားလာတယ်ဖောင်းနေဖောင်းနေဖောင်းနေတချို့လဲ3ချက်4ချက်5ချက်ဒူးနဲ့ဒူးတော့မတူပါဘူးရတာလောက်ပေါ့အဲ့ဒါနောက်ကြတော့ပိန်နေပိန်နေပိန်နေဖောင်းစားဖောင်းလဲဖောင်းစုံပိန်စားပိန်လဲပိန်စုံဒါလေးတွေတည်တယ်
พองซงตีดาတော့ဖောင်းစာထင်ရှားလို့ဖောင်းစာကိုတီးပါတယ်ဖောင်းလည်းမထင်ရှားဘူးနောက်ဖောင်းဆုံးတီးတယ်ဖောင်းစာကဘယ်လိုထင်ရှားလဲဆိုတော့တေချာဆက်ပြီးတော့ချက်တော့ဝိုင်းမအပြုမယ်ဆိုရင်ဘိုက်ရဲ့အရေခုံလေးတွေတွန့်တက်လာတာလေတီးတာဖောင်းစာလေးတွေပေါ့ရုပ်ရုပ်အတေချာမှတ်ကြည့်ပါတီးအောင်လို့အဲ့ဒါတီးမှလည်းဟိုကတန်တာပြုတဲ့အခါမှာဘယ်လိုပဲဖြစ်ပေါ့ကိုအတွေ့အကြုံလေးတည်အောင်အဲ့ဒါတေချာစူးစက်မှတ်ကြည့်မှသဘောပေါက်တယ်တောင်တောင်နဲ့တော့မတည်ဘူးအဲဖောင်းတယ်ဖောင်းတယ်ဆိုရင်အရေကုန်လေးကတွန့်တွန့်လာတယ်အဲချက်တဝံဘက်ကအာယုံပြူတဲ့ခါမှာအဲအရေကုန်လေးတွန့်လာတာအဲ့ဒါဖောင်းစားပေါ့ဖောင်းလေကတော့ကိုမှတ်ခြင်းမိုင်းနဲ့သဘောပေါက်လိုက်မယ်ဖောင်းဆုံးကတော့ပုံထင်ရှားတယ်ပေါ့တင်းသွားတာပဲတင်းပြီးတော့ရက်သွားတယ်ရက်ပြီးမှတခါပြန်ပင်ကြတဲ့ခါမှာပင်တယ်ပင်တယ်ပင်တယ်ပြန်မှတ်တယ်နောက်ချက်သွားတယ်ဖောင်းစာဖောင်းစုံပိန်စာပိန်စုံဒါလေးကြီးတည်တည်သွားရယောဂီတို့အာယုံစိုက်ပြီဟဲ့လားမလို့မရတဲ့ယောဂီကြတော့လေထိုင်နေထိတဲ့မှတ်ပါထိုင်နေထိတဲ့မှတ်တစ်ခါမှာအောက်ပိုင်းခွေခွေအပေါ်ပိုင်းထောင်းထောင်းကိုအာယုံပြုပါတယ်အချမ်းမြေဆဲတော်ကြီးရဲ့အလုပ်ပြီးတဲ့မှာပါပါတယ်နောက်ကြတော့အာယုံပြုရင်းနဲ့ဘာတွေထင်ရှားလာလဲထောင်းထောင်းလေးပဲစိတ်ထဲမှာတည်ရယ်အခွေခွေကြီးပြတ်သွားပြီထောင်းထောင်းလေးထောင်းလေးနေရာမှာထိုင်နေထိတယ်ထိုင်နေထိတယ်ထိုင်နေထိတယ်ဘယ်တင်မှာထိတာညာနေမှာထိတာအောင်ပြုပါလေအောင်ပြုတဲ့နေရာမှာထိချက်လေးကနာလာတော့ညာဘက်ကပူကြီးနာလာမျိုးဘယ်ဘက်ကပူကြီးနာလာမျိုးဆိုတာထိချက်ပေါ်မှာမူတည်ပါလေကိုကညာဘက်ကိုအားတန့်ရင်ညာဘက်ကပူနာညာဘက်ကတင်မလေးနာရာတို့တင်းနာတို့ပူရာတို့နောက်မာရာတို့ပျော့ရာတို့ဖြစ်လာပါလေဖြစ်လာတဲ့အတိုင်းမှတ်ပါပြောရင်လည်းပြောတယ်မှန်လည်းမှားတယ်နာလည်းနာတယ်တင်းလည်းတင်းတယ်ဆူလည်းဆူတယ်ကြိုက်လည်းကြိုက်တယ်အယောဂီတို့ပေါ်ရပေါ်ရလှည့်ရှုတာပါပေါ်ရပေါ်ရရှုတာဝိပဿနာပါအာပေါ်ရပေါ်ရရှုမှတ်တာခေါ်ပါဝိပဿနာတဲ့ဆောင်းပုံးလေးတွေပေးတာပါတယ်အဲ့တော့ပေါ်ရပေါ်လိုက်မှတ်ပါဝိပဿနာလောက်ကပေါ်ရပေါ်ရအမှတ်တာပါထင်ရှားထင်ရှားမှတ်တာပါဘယ်ဟာထင်ရှားလဲခန္ဓာကိုယ်တစ်ခုလုံးမှာတချို့လေရွယ်မမအလုံးလုံးလုံးလို့ဟိုနာစက္ကနေဒီနာစက္ကနေဟိုနာအောင်နေဒီနာတင်းကနေဘာပဲဖြစ်ဖြစ်ထင်ရှားတာမှတ်ပါရုပ်ရည်ထင်ရှားတာမှတ်ပါအဲ့ဒါကိုကဘယ်ဟာထင်ရှားလဲကြိုက်တာထင်ရှားကြိုက်တာမှတ်မယ်အောင်တာထင်ရှားအောင်တာမှတ်မယ်ရုပ်ရည်အဲရှိမှတ်မှုကကျွမ်းကျင်နေဖို့အရေးကြီးပါတယ်အဲ့ဒါမဆေအာယုံနဲ့ရှူဒီစိတ်နဲ့ပထမတော့အန်ကိုက်အန်ကိုက်မကြဘူးဒါပေမဲ့ကြိုးစားပြီးမှတ်ပါနောက်အန်ကိုက်အန်ကိုက်ကြလိုက်မယ်ရှူခံနဲ့ရှူညာနဲ့တစ်ထပ်လေးကြမယ်အရှူခံကယုံနဲ့နံအရှူညာကတတိနဲ့ပညာအဲတတိပညာတတိပညာရှေ့ရတတိနောက်ကပညာရောရည်အဲမှန်ရင်မှန်နဲ့သဘောပေါက်သွားပါလိမ့်မယ်ယုံနဲ့နံမှာရှင်နေတဲ့သဘောကိုဖြစ်နေတဲ့အတိုင်းတတိနဲ့ဆောင်ရှုတာဝိပဿနာတဲ့ဝိပဿနာလို့ကတိအောင်လို့လောက်တာယောဂီလို့အဲတိအောင်မှတ်ပြီးအဲဒါအောင်လို့မတ္တာတတိကြည်ဓာပညာအဲတတိနဲ့ပညာတွဲနေတယ်တိအောင်လောက်တာတမထတမထကကုဏရှုမှတ်နေတဲ့တမထပါတယ်ဖောင်းနေပိန်နေဖောင်းနေပိန်နေအဲတမထပဲအဲသွားပြီးတော့ကြည့်တဲ့အခါမှာလှုပ်ရှားတဲ့ဘောကြီးသွားတိတာปัญญาปัญญาตรีเนี่ยปัญญาตมถะแลปาเรวิปัณณะแลปาเรนิพพานก็ตัวแต่ละมาเบลั้นไล่ญาลั้นไล่เบลั้นไล่ญาลั้นเนี่ยตั้วนี่ล่ะตมถะวิปัณณะฉิตะลั้นตะลั้นนี่ตมถะวิปัณณะยุ่งอยู่มาแต่คามาอชุกะถิ่นชะออกสิทธิ์อาสัจฉิมุก็อายิจิบาเร
ยอยู่ตราเล็ดเนาะตราเยี่ยจีเดตราสุรายงจีมูเบพยาบอยงจีดาเตียบอยงจีดาตังกาบอยงจีดาดาเล่ยงจีดาบอที่เป็นมิมิเอลงงานบอมิมิเอชิมาบอยงจีบอยี่จีเดดีแล้วฮะแต่แกกูเบลันสิลันมาเบเนี่ยสวาพยาเอพอใจเนี่ยนี่แหละนี่เว้ยแต่แกเว้ยนิพพานเจ้านั่นแหละลูกยงจีดาบ่ยอยลูกไอ้ยงจีบ่เยจีเด้อะนั้นตราเล่เตียนอาบาโยมมาบีบามาดิเสบุยจีเดมาเสมาเดียดเดมีเดมาบีดาเสสุเลสุบีดามาเลมมาเมจิเลจิเมมาดาตรีจีดาปิญญาตรีเนปิญญาด้วยนี่ลองมาบีดาวินาลีดีปอลาลีเมนาราเจนาไกดาบอวินาลูกเกิดอะไรวินาขังกันได้ตัวบ่แบบนี้อันนาราเจนาลีจีปองลาได้ขจัดแต่ไหนสุติการพี่ไตดาลีเอานาลีจีสุดาลีจีข
ันนากูมาปอนี่ละไม่มีปอนี่ละดีจ้าเดียนั่นไล่เจนไล่จ้าเดียมาใส่เดียทวดดาดีใส่กูดาดีเส้นซาดาดีอายุยี่มาปีละไม่หนีบุยจีเดียดาววิบันโลตีอังโลเดียสุดละตีบุยจีเดียอายุยี่ป่าไปพี่เนี่ยตีบุยจีเดียไอตีอังโลบ้าตีอังโลเดียเดียมาพิสูจน์บันเจเดียมันมาตัวบอดีเป่าเดียตัวบอดีปูยดอเชนเดียตีเดียไอตีอังโลบ้าย่อยดูวินามที่ย่าเองเฉดเดียดมาบ้าใส่ที่ย่าใส่ปอกขณะนี้ขณะกูมาป้ามาไม่ที่ย่ากูขณะกูยิ่งจำมีดอกที่ชุดตามาที่อาเก่าเนี่ยปกุมยาป้ามาไม่เสียมีดที่ย่าเองอะไรไม่เสียชิวกันไล่ชามนี่เนี่ยตีเดียสิลิชินตีเดีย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 ขจัดจารีมาไปเลยนับยันที่ย่าละเลยอะไรวินาโรเนี่ยนะจองเลยนี่ล่ะว่ะเว้ยถามมรุผิดผิดไล่เป็ดไล่ปอไล่เป่าไล่สู่ล่ะดิผิดผิดล่ะล่ะโยมนี่ขันธ์วิญญาณไส้ตาบาเยียจี้บาเด้ยี่จีนี่ละสิทธิ์ดารุสิกุดารุเส้นดารุจารอขัดตัวตั้งมาบีบะขัดตัวตัวลีบสิกุลและสิกุเดสิกุเดสิกุเดตัวตัวลีมาบีอายุยูเส้นดารุดุยดารุโยกย์ยานุเวรเดียร์ยานุบ่อะไรกูมันมาบุษย์อะไรแต่พี่จารารับเชลเลยดุยดีเช่เช่บีบ่อายุนี่ดูกูว่าปอลายที่อายุนี่กูว่าปงตนะพอไล่တော့အယုံနဲ့ဖြစ်အကောင့်တွေပေါ်လာတယ်။ဓမ္မတော့အဆက်ပြောက်လေးထင်လာတယ်။အဲ့ဆက်ပြောက်လေးကိုစိတ်ကစိတ်ကူးလိုက်ရင်အဆက်ပြောက်ကဘာဆိုရင်ဘာဖြစ်သွားတာပဲ။ဟာလား။နတ်ဆိုရင်နတ်ယုတ်။ဟာလား။ဇောကြီးဆိုဇောကြီးယုတ်ပေါ့ယောကြီးတို့။ကိုကအယုံနေတဲ့မှာနည်းနည်းစိုက်လိုက်တဲ့နဲ့ထင်ရှားလာတယ်။အော်မတွေးနဲ့အဲစိတ်ကူးမြင်နေဆိုတာဒါပဲယောကြီးတို့။အရန်တွေးပါများရင်အဲ့ဒါဖြစ်တတ်တယ်။အနောက်ရှက်တွေဖြစ်တတ်တယ်။နောက်ချက်မဖြစ်အောင်မှတ်ဖို့ပရမဇုံမှတ်ပါအဲတခါကြီးရမဆက်မရှိလို့ထင်ရတယ်ဟဲ့လားမြင်လဲမြင်နေမှာပေါ့တခါကြီးတမားကြီးအားကောင်းလာလေးရောင်လေးမြင်မယ်အမြင်လဲမြင်နေမြင်နေအဲတခါကြီးတခါမျက်စိတဲ့စူးတာစူးွားဖြစ်ရင်လဲစူးတယ်စူးတယ်ပေါ့အဖြစ်တတ်တယ်မှတ်အနေပြင်းတို့အပြားပြင်းတို့အဲဒါလေးလည်းမြင်တတ်တာပဲတခါတည်းညရင်နည်းနည်းလေးကိုအားကောင်းတဲ့တမားကြီးဖြစ်လိုက်အောင်ကျင်တယ်အန်ကျင်တယ်မူးကျင်တာတို့ဒါလည်းဖြစ်တတ်တာပဲငါဘာဖြစ်နေလဲမသိဘူးအဲဟုတ်မဟုတ်ရဲ့လားအတန်ညတွေဝင်တတ်တယ်ဝင်နေမှတ်ဖို့ရည်ရည်တယ်ရုပ်ရင်မှတ်တယ်မှတ်ဘာပဲဖြစ်မှတ်အန်ကျင်တယ်ဆိုရင်အန်ကျင်တယ်အဲဘာဖြစ်နေဖြစ်တတ်တိုင်းမှတ်ဒီကြားထဲမှာခေါင်းတွေမူးလာတယ်ခေါင်းတွေထိုးအောင်လာကြိုက်လာတယ်အဖြစ်တတ်တိုင်းမှတ်ပါအမှတ်ရင်ဒ
ะพี่ๆเนี่ยตบป่าวละเลยมั้ยตีตัวเลยมั้ยวิบัตินะลูกอ่ะญาณปัญญาลูกเว้ยเนี่ยญาณปัญญาปัดทั้งมาเลยวิบัตินะลูกอ่ะไตฝันเนาะตริปัดทั้งน่ะป่ะชีอ่ะตริตัวเลยนอกกับปัญญาไล่ได้อยู่อยู่ไอ้มันแล่มัดป่ะจีแล่จีป่ะอยู่อยู่มาไปดามาไปดา15นาทีไปจันทร์เนาะแล้วชิมมาจิมาไปดามาแต่คําตินี่มาป่ะนานแล้ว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 คําตินี่มาปิอะล่ะมาจาซูจาเยกูจาซวยกูดาเป็ดเป็ดเนี่ยแฟกแฟกเนี่ยแฟกเนี่ยแฟกเนี่ยแล้วจาจะมาတော့ตีล่ะเลยไม่ยอมอยู่วินัยตะโบลีดีป่ะအခုတမာကြီးအာမခေါင်းရင်တော့ဆက်တိုက်ပဲနားနေတာကြိုက်နေတာအောက်နေတာအဲတကယ်တော့ဆက်တိုက်မှဖြစ်ပဲတကယ်ရှုမှတ်လာတဲ့ခါကျတိပါလိမ့်မယ်ရုံးလို့အပြက်ပြက်ပြက်အတောက်တောက်လေးတွေတခါလေဖြတ်ခက်နေဖြတ်ခက်နေဖြတ်နေနားလေးရက်သွားနားရက်သွားနားလေးရက်သွားနားနဲ့ဒဲနဲ့ကြားမှာအပြက်ပြက်လေးတွေအထင်ရှားတွေ့လာလိမ့်မယ်အတင်းနေမှပြေးတာโยโย่ชิมတ်လို့မြန်လဲမေတ္တာလေးပွားနေပါတို့ရေမြတ်စွာဘုရားကိုနေပွားနေစိတ်ဒီအေးချမ်းသွားနောက်မှအပြန်မတ်ဒီကျမ်းမှာမဆက်မရှိဘူးလို့ထင်တတ်တယ်အဲစိတ်ထဲမှာဆင်းညင်လဲဆင်းညစ်တယ်အဲဖြစ်တတ်ပါတယ်ဖြစ်တတ်တိုင်းမတ
โยโย่มาทำเองมาทำเองมาดิเซลมาทำเองตราลิเดน่าตรายี่จีเดตราเดน่าเราใช้ได้ตัวบริดีตรงนี้ตัวบริดีปูได้ตัวบริดีเอพเชตเดนมาบ้าเอพเชตเดนมาบุยี่จีเดไอเซกตัวเดไอเซกูเดมาบ้าเราอยู่ตรงนี้เป็นอย่างนั้นเลยมาบีทามาบีทาตะขายเด็กเดินลิบีก็ยอมีรู้ชิมาเจนแต่นายบีบ้าบ่อยเจ้าเจนเนสิลี่ยิ้มมาบีบ้าเจ้าเจนเนเจ้าเจนเนเจ้าเจนเนเจ้าเดเจ้าเดอุจาระเลอุจาระอันมากลิ้นเนเจ้าบ้า